ကျွန်တော်အကောင့်လေးကမိတ်ဆွေဟိုရမှာမင်္ဂလာပါရနော်ကျွန်တော်အခုမွေးဆိုင်တစ်ခုပေါ့နော်မွေးဆိုင်ဆိုတာဟိုကြာလာမှာအချိန်ကြာမွေးဆိုင်တစ်ခုနဲ့ဒီအချိန်မှာထွက်မှာခဏတဲခဏတစ်ခွက်တင်ပေးလိုက်ပါတယ်နော်မြစ်တာနဲ့တင်ပေးလိုက်ပါနော်ကြိုက်ရင်လည်းသုံးပေါ့ဗျာနော်သူနှစ်ဦးမှာခွန်ခါလို့ဖြစ်တယ်အဲ့ဒီခွန်ခါဘာလို့လဲဆိုဒုတိယအချိန်ခွန်ခါနောက်ပိုင်းပေါ့နော်နောက်ပိုင်းမှာသူကဘယ်လိုဖြစ်လို့ကြည့်အောင်ဒီမှာခွန်ပရိတ်ဖြစ်ပြီအဲ့ခွန်ခါခွန်ပရိတ်ကြာမှာနော်ဒီမှာလည်းဒီမှာခွန်ပရိတ်ဖြစ်ပြီထွက်သေးဘူးနော်အဲ့မှာဘယ်မှာထွက်ဒီမှာထွက်တယ်နော်ဒီမှာ665လို့ထွက်တယ်665ဘယ်လိုကြောင့်ထွက်ဘယ်လိုပုံစံနဲ့ထွက်တာသူ့ရဲ့အထက်မှာထိပ်သီးထပ်လိုက်တာ66လို့ထပ်လိုက်တယ်အဲ့66က66အပူနဲ့ခွန်ပရိတ်အဲ့လိုတစ်ချိန်ထွက်တာပေါ့နော်ဟုတ်ပြီနောက်ဒုတိယခွန်မှာလည်းအဲ့တိုင်းပဲဒီမှာကျတော့သူကတစ်ခါနဲ့ရိုက်သွားတာဒီမှာခွန်လို့ထောင်းလိုက်တဲ့ချိန်မှာခွန်အပူနဲ့66ဘူးဒါခွန်ဘူးနဲ့ခွန်ပရိတ်ဆိုတော့3ခွန်ပဲရှိတော့ဘူးနော်ရှစ်မဲ့ထိပ်သီးလာမလားပေါ့ဒါပေမဲ့ဘယ်ထိပ်သီးလာပေါ့အဲ့ထိပ်သီးနဲ့ထိပ်သီးနှလုံးအထောင်နဲ့ပေါ့ထိပ်သီးနှလုံးအထက်နဲ့သူကခွန်ပရိတ်ကိုထိုးရမှာအခုခွန်ပရိတ်ကပထမတစ်ချိန်လာလိုက်တာပေါ့ဒီမှာလည်းအဲ့တိုင်းပဲပထမတစ်ချိန်မှာမပေးဘူးနော်ဒီမှာလည်းပထမချိန်မှာမပေးဘူးဒီမှာလည်းမပေးအခုခွန်ပရိတ်ကနောက်အောက်မှာပျောက်သွားပြီခွန်ပရိတ်တစ်ချိန်ကြံသေးတယ်ပေါ့နော်ထိပ်သီးထပ်တဲ့အချိန်မှာအဲ့ထပ်လိုက်တဲ့ထိပ်သီးနှလုံးထောင်လိုက်တဲ့အထောင်နဲ့ခွန်ပရိတ်ပြောင်းထည့်လိုက်တပေါက်ထဲပေါ့နော်အချိန်တိုင်းတော့ထိုးရမလို့ပါဘူးထိပ်သီးနှလုံးထပ်ရင်အဲ့ဒါသတိထားဖို့နော်နောက်တစ်ခုရှိတာကျွန်တော်တို့ဒီမှာကြည့်လိုက်ဗျာကျွန်တော်ဒီမှာကြည့်လိုက်ဆိုတော့အဲ့ဒီနှစ်ထဲမှာဘာဖြစ်တော့ဆိုတော့နော်သူကဒီမှာဇောင်း1ပေါ့ဗျာနော်ဒီမှာဇောင်း7ဒီမှာဇောင်း7ဖြစ်အောင်တစ်ပိတ်ယူထားတယ်နော်အဲ့တစ်ပိတ်ကိုလည်းသူကဒီဇောင်း1လို့ပြောတစ်ပိတ်လို့ရတဲ့အချိန်မှာသူ့ရဲ့အထက်က3ပိတ်ကနောက်ပိတ်3လုံး3လို့ထည့်လိုက်တယ်နော်ရိုးလေးပဲ3လို့ထည့်လိုက်တာနဲ့3ခါတန်းဝင်တာ36နောက်တွဲပေါ့နော်အဲ့ဒီလို1လို့ထည့်တယ်4လို့ရလိုက်တဲ့အချိန်မှာလည်းအပေါ်ဆုံးမှာသူက2ပိတ်ကလည်းနောက်ပိတ်3လုံး2လို့ထည့်လိုက်တာပေါ့နော်2လို့ထည့်တာ2ခါလို့တန်းဝင်တာပေါ့နော်3နှစ်1လို့သူကမလာဘူး3ရလို့လာဒီမှာ1လို့သွားမယ်ဆို1ပိတ်အဲ့ဒီ3ညကြောင့်9 4 1 3ညဆိုအကြိုက်ပဲကွက်တီပဲနော်1ပိတ်အဲ့1ပိတ်ကြောင့်3ညဖြစ်လိုက်တဲ့ဒီ3ညကို3ညလို့ထည့်တယ်3ညခါနဲ့3ည1အတွဲပေါ့နော်အဲ့ဒီမှာသူက3ထိပ်ကအော်တိုလိုက်ယူ3 3ည1တဲတစ်ပေါက်တယ်နော်အဲ့3 3ည1ကလည်းအဲ့3ညလည်းသူကရှိပြီးသားလေအဲ့လိုရှေ့ပြေးတယ်ကျွန်တော်တို့ဒီမှာ8ထိပ်နော်ဘယ်ရလာမှမသိမှာဆိုလို့နော်ဒီ8ထိပ်လို့ဆုံးလိုက်တာနဲ့သူကဒီမှာလာပြီး3ထိပ်ဆိုပြီးသူကလမ်းပြီးပို့သွားတယ်နော်အဲ့တော့336 324 331ဆိုတဲ့ခဏဒီအခုပွဲမှာ331ပေါ့331ကိုကြိုက်ရင်ထိုးကြပါနော်ဟုတ်ကဲ့ပါအဲ့တော့ဟိုကိုနဲ့တိုက်ဆိုင်လို့ဟိုဖြစ်ရင်ဒဲတကွက်တက်ဆိုတော့နည်းနည်း900ဘို့1000ဘို့ပေါ့ဗျာနော်အဲ့လိုမျိုးလေးထိုးခြင်းတဲ့လူရှိလို့ရှင်လဲတိုက်ဆိုင်ရင်တော့ပို့ထိုးပေါ့ဗျာနော်နောက်ခုနခွန်ပရိတ်ခွန်ခါကြောင့်ခွန်ပရိတ်တစ်ခုတော့ခွန်ပရိတ်ကထိပ်စီးနှလုံးထပ်လို့ရှင်အဲ့ထိပ်စီးထက်လက်ထိပ်စီးနှလုံးကိုအပူနဲ့ထားပြီးတော့ကျွန်တော်ခွန်ပရိတ်နဲ့ထိုးလိုက်ရင်ရပါတယ်နော်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ဗျာ